ကျမ်းကောက်ကြည့်ကြရတဲ့အဲ့ဒီမှာကတဲ့ဝန်ချုံတိုင်ကိုကျင့်တဲ့အခါကျရရှင်သူကဒုတ်ကြည့်ပေါ့နော်သူဒီကျောင်းလောင်းသားတိုင်တော့ဘယ်ချောင်းသွားတစ်ချောင်းတော့အမှန်လေးချောင်းတော့ပါတယ်နော်အဲ့ဒီအရာကျတော့သူကအနည်းဆုံးက3မိနစ်ကျော်လာကြတယ်မှာဈေးကအရင်များတယ်ဆိုတော့ကျွန်တော်ကကိုယ့်ဘက်ကိုလုံးပါပါဒီကောင်လေးကိုကျွန်တော်အုံငယ်မှာဖောက်ပါကျွန်တော်အောင်မြင်စက်လုံးမယ်ပေါ့နော်မအောင်မ
ไหมคงชอบลงนิชิอ่ะฟังอยู่ตัวเนาะใส่มาช่องใส่มาช่องใส่ผ่องมั้ยใจเนี่ยผ่องป่ะวะเดี๋ยวใจเนี่ยผ่องคือมาผ่องเนี่ยจนอ่ําแม่ๆตาละโอเคจนไม่ไหวซอรี่เดี๋ยวช่องเนี่ยเนี่ยจนตายอยู่แล้วมาป่ะมั้ยโอเคป่ะสบายดีนะครับมาป่ะ Head in the clouds and I'm not coming downကြမှာကျွန်တော်ဒီလိုဆွဲလိုက်တာတော့အဲဒီဆွဲတာဟာဒီတောင်လေးကိုနော်ဒီလိုကတ်မယ်ကတ်လို့ရပြင်ကျွန်တော်ဒီအကြမ်းနဲ့တိုင်နဲ့ထည့်ရကျွန်တော်ဒါနဲ့ဆိုတော့တိုင်ဝင်ပြီဒီကောင်လေးချစ်ပြီးတော့ဒါလေးနော်တော့ခံပါပါပြီဒါဒါလေးတော့ပါနေဒီမှာဟုတ်ကဲ့So baby pack your things You're just an example Of things to never bring Back to mom Back to pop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  ပထမနေ့ကကျွန်တော်ဒီကောင်လေးကိုကတ်တယ်ပြီးတော့ဒီနေ့ကျတော့ဒီကောင်ကိုကတ်တယ်နောက်ကျတော့ဒီလက်ချောင်းကိုလုပ်လို့ပေါ့နော်အဲ့ဒီညကချစ်ချင်းမအောင်မြင်ပါဘူးအခုလည်းအောင်မြင်လားဆိုတော့မအောင်မြင်သေးပါဘူးဘာဖြစ်လဲဆိုတော့ဒီကောင်လေးရရပေါ့နော်ဒီကောင်ကိုသူကကျွန်တော်ပြတ်လိုက်ဒီကောင်ကိုကျွန်တော်ထွင်းရမှာထွင်းရမဲ့ဟာကိုကျွန်တော်မထွင်းမဲ့နဲ့သူထွင်းမဲ့အစားကိုစပူလေးထည့်လိုက်ပေါ့နော်အဲ့လိုလေးလုပ်လိုက်မိတဲ့အတွက်ဟိုတန်ရပြော့နေပေါ့နော်ဒါကလည်းသုံးလေးကတော့ချွတ်လိုက်တက်လိုက်ရဲဆိုတော့ဘာအဆင်ပြေတော့အမ်30ရာခိုင်နှုန်းလောက်ပဲကောင်းပါတော့